ရိုင်းကော်မြို့နယ်လော်ပိတာကျေးရွာအစုလော်ကထူးကျေးရွာမှာရှိတဲ့ဌာနေဒေသခံတောင်သူ၄ဦးကိုအမှတ်၁ဘီလူကြောင်ဆက်ယုံဝန်ထမ်းအင်အားနေသူများမှာပိုင်နယ်ကျူးလွန်မှုတွေနဲ့တရားစွဲဆိုရမှာနောက်ထပ်၂ဦးကိုပါရိုင်းကော်မြို့နယ်တရားရုံးကတရားစွဲဆိုတယ်လို့သိရပါတယ်။လော်ကထူးကျေးရွာမှာနေတဲ့ဌာနေဒေသခံကြားလူမျိုးတောင်သူဦးထိုးရယ်ဦးစိုးရယ်ဦးစော်ရယ်ဦးထာရူတို့ကိုအမှတ်၁ဘီလူကြောင်ရေရလျက်ဆက်ယုံဝန်ထမ်းအင်အားကအမျိုးသမီးလေးဦးကနေတရားလိုပြီးတော့ကမေလ24ရက်နေ့မှာစတင်တရားစွဲဆိုခဲ့ပြီးအခုကခူးလူရဲနဲ့မော်မယ်မိုးတို့နှစ်ဦးကိုပါထပ်မံတရားစွဲဆိုတာကြောင့်စုစုပေါင်း6ဦးကိုတရားစွဲဆိုခြင်းဖြစ်တယ်လို့သိရပါတယ်။ကရင်နီပြည်တောင်သူလယ်သမားတမကဥက္ကဋ္ဌမှာဥက္ကဋ္ဌခူးတူရဲကဖြစ်နိုင်ရင်ဒီမီယာအရှုပ်ရှင်းတွေကိုဖြေရှင်းဖို့ဆိုတာမြေပြင်အနေထားကိုတေချာကွင်းစင်းလေးလာပြီးမှတရားစွဲရင်သိနေလို့အခုလိုပြောပါတယ်။ဟိုတော့那他的木啊太多了是吧现在的你也首先啊开开了个皮鞋或者啊你别呢他给我提车不是在累了没有嘛你要说不是皮鞋啊过来干哪的那木你要说都皮鞋啊过来他那带的会议所走路都什么的话说说说呢哎呀都不皮鞋了这么你要都接你呢嘞这样过累了都大部分都你累了走路去了呗那比如说走路到时候怎么干呢把车弄回来是吧ဒီမတရားမှုနဲ့ဒီဆန်နေရတော့သူတို့ကျွန်တော်အများကြီးဝေးရတော့ပေါ့နောက်တစ်ခုကကျွန်တော်ဖြစ်စီလာတော့ဒီဒီနေစည်းရဲကိုကျွန်တော်တို့ဒီဒီနေပြနေထောက်ကိုဟုတ်မဟုတ်ပေါ့သူတို့ထုတ်ပေးတဲ့ပုံစံကဟုတ်မဟုတ်ပေါ့ကျွန်တော်တို့ဒီကပုံစံကိုပြုတ်လို့ချက်အရှင်းတော့တင်းနေတော့လေးကစားပြီးကျွန်တော်ကိုယ်စီလေးလာပြီးစစ်စစ်ဖို့ကျွန်တော်မှလည်းတော့ပေါ့ရှိတယ်ပေါ့စီမံကိန်းလုပ်ငန်းတွေကြောင့်ဌာနေဒေသခံတိုင်းသားတွေမှာတောင်ယာမြေများဆုံးရှုံးတဲ့အပြင်လူမှုရေးနဲ့အမျိုးသားရေးဝါထိခိုက်ခံစားခဲ့ရကြောင်းလက်ရှိဖြည့်ရှင်းပေးနေတဲ့လေယာမြေပြဿနာတွေမှာလည်းထိရောက်တဲ့ဖြည့်ရှင်းနိုင်မှုမရှိသေးရာကိုတွေ့ရကြောင်းကရင်နီပြည်တောင်သူလယ်သမားတမကအဖွဲ့ကပြောပါဗျာ။ဒါအပြင်တရားရုံးကိုလည်းကရင်နီပြည်လူငယ်များတမကအဖွဲ့ဝင်တွေကရင်နီပြည်တောင်သူလယ်သမားတမကတို့မှတရားစွဲခံထားရတဲ့တောင်သူတွေကိုတွားရောက်အားပေးဝန်းရံခဲ့ကြတယ်လို့လည်းသိရပါဗျာ။